ရှန်ကောင်ကနေတင်ဆက်ပေးမယ့်သတင်းအကြောင်းအရာတော့အာဆီယံကိုရီးယားဗဟိုဌာနရဲ့အတွင်းရေးမှူးချုပ်တက်ကမြန်မာတန်မတ်ကြီးအားလာရောက်တည်ဆုံတဲ့သတင်းဖြစ်ပါတယ်။အာဆီယံကိုရီးယားဗဟိုဌာနအာဆီယံကိုရီးယားစင်တာရဲ့အကြီးအကဲအတွင်းရေးမှူးချုပ်တက်ဖြစ်သူ His Excellency Investor Kim Jae Shim ကမြန်မာတန်မတ်ကြီးဦးတန်းစင်ထံသို့ဧပြီလ22ရက်နေ့ကဆိုးမြို့ရှိမြန်မာတန်ရုံမှလာရောက်တည်ဆုံခဲ့တယ်လို့သိရပါတယ်။မြန်မာတန်မတ်ကြီးနဲ့တွေ့ဆုံစဉ်Ambassador Kim Jam Shin ကယခုနှစ်ဟာအာဆီယံကိုရီးယားဆွေးနွေးပတ်ဆက်ဆံရေး35နှစ်ပြည့်နဲ့အာဆီယံကိုရီးယားဗဟိုဌာနတည်ထောင်ခြင်း15နှစ်ပြည့်ခဲ့ပြီဖြစ်တာကြောင့်အထင်ကရနှစ်တစ်နှစ်ဖြစ်ကြောင်းအာဆီယံအဖွဲ့ဝင်နိုင်ငံများအားလုံးနဲ့ဤကဲ့သို့ပူးပေါင်းဆောင်ရွက်မှုများကိုလှုံ့ဆော်သွားမှာဖြစ်ကြောင်းရှင်းနီခင်မင်းစွာအပြန်အလှန်ပြောကြားခဲ့ပါသည်။အလားတူမြန်မာတမ်မတ်ကြီးကလည်းမြန်မာနိုင်ငံဟာအာဆီယံတွင် Initiative for ASEAN Integration IAEA ရဲ့ဥက္ကဋ္ဌအဖြစ်တာဝန်ယူဆောင်ရွက်လျက်ရှိပြီး IAEA World Plan IV 2021 to 2025ကိုအကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိရာကိုရီးယားသမ္မတနိုင်ငံမှလည်း IAEA World Plan IV ရဲ့ဦးစားပေးအစီအစဉ်များအောင်မြင်စွာအကောင့်ထည့်ဖို့နိုင်ရေးအတွက်ပံ့ပိုးပေးပါရန်မြစ်တာရက်ခံကြောင်းအတွင်းရေးမှူးချုပ် Investor Kim နဲ့အတူ AKC ရဲ့လုပ်ငန်းဆောင်တာများတွင်ဤကဲ့သို့ပူးပေါင်းဆောင်ရွက်မှုများကိုတိုးမြင့်လှုံ့ဆော်သွားမှာဖြစ်ကြောင်းစသဖြင့်ဆွေးနွေးပြောကြားခဲ့တယ်လို့သိရှိရပါတယ်ရှင်။